ပကံကိုခရီးထွက်လာတဲ့လူလူကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ဟာဇန်နဝါရီလ25ရက်နေ့မှာတော့မကွေးတိုင်းပခုတ်ကူမြို့နယ်စံပြာကြီးကျေးရွာကိုရောက်ရှိလာပါတယ်။မဟာဝိသုဒ္ဓရာမကျော်စောဦးကျောင်းတိုက်ကဆရာတော်ဗဒ္ဒနာဇံမီပိယကိုတွားရောက်ဖူးမြော်ခဲ့ပြီးကျောင်းတိုက်အတွင်းမှာပြုလုပ်တဲ့ကိုဝင်ဆောင်မိခင်နဲ့အသက်2နှစ်ယောက်ကလေးတွေအတွက်အာဟာရဖွံ့ဖြိုးရေးလုပ်ငန်းစီမံချက်ရှင်းလင်းပွဲကိုတက်ရောက်ခဲ့ပါတယ်။ဒီခရီးစဉ်မှာလူလူကောင်းဆောင်ကဘာတွေပြောခဲ့လဲ?တာဝန်အရကိုယ့်ရဲ့သားသမီးတွေဖွံ့ဖြိုးတိုးတက်မှုအတွက်အတတ်နိုင်ဆုံးလုပ်ရပါလိမ့်မယ်။ဒီလိုတတ်နိုင်ဆုံးလုပ်ဖို့နေရာမှာဆိုရင်အစိုးရကပံ့ပိုးပေးရမယ်တာဝန်ရှိပါတယ်။နောက်ဆုံးကြတော့အားလုံးအသီးသီးကိုတာဝန်ကိုကျေပြုဖို့ပါပဲ။အစိုးရကလိုအပ်တဲ့ပံ့ပိုးမှုတွေကိုပေးဖို့တာဝန်ရှိတယ်လို့ဒီပံ့ပိုးမှုတွေကိုအကောင်းဆုံးဖြစ်အောင်လို့အသုံးချဖို့ကတော့ပြည်သူလူထုရဲ့တာဝန်ဖြစ်ပါတယ်။ဒီဘက်တော့နေပြီးတော့ပညာပေးအစီအစဉ်တွေကိုစီစဉ်ပေးလိုက်မယ်။ဒါပေမဲ့ဒီအစီအစဉ်တွေမှာပါဝင်ပြီးတော့ပတ်သက်မှုမရှိဘူးဆိုရင်လည်းဒီအစီအစဉ်ရဲ့အကျိုးကိုပြည်သူတွေကခံစားရမှာမဟုတ်ပါဘူး။ပါဝင်ပြီးတော့တည်ယူတဲ့ပြည်သူတွေကဒီအကျိုးတွေကိုပြည်ပြောပါခံစားရမှာပါ။ဒါကြောင့်ဒီမားတို့ရေရှည်အမြင်နဲ့အားလုံးကိုကြည့်ဖို့လိုပါတယ်။ကိုဝင်ဆောင်မိခင်တွေအတွက်ငွေကြေးထောက်ပံ့မှုနဲ့ချင်းငွေထုတ်ပေးနေမှုနဲ့ပတ်သက်လို့လေ့လာခဲ့ပြီးခြေရွာတွင်မှရှိတဲ့ကလေးမိခင်အိမ်တချို့ကိုလည်းတွားရောက်ခဲ့ပါသေးတယ်။လူလူကောင်းဆောင်နဲ့တွေ့ခွင့်ရလို့ဝမ်းသာနေသူမတ်ကြည်မြိုင်ကဒီကုသဟာပထမအဆုံးပဲဘုလိုတရားတော့ဝမ်းလဲတာတဲ့ရင်းထဲမှာလည်းပြီးတိဖြစ်မိတာပေါ့ကလေးလေးကျမ်းမာကြီးလူဆိုင်ဖူတာရဲ့ဒီနှာရည်တွေထွက်လို့ပေါ့အဲ့ဒါလေးရဲ့ပြီးတော့တမကဘာပဲပြောလိုက်တယ်ဆိုတော့ကြတော့ဒီအခုလိုပဲပြည်သူလူထုရဲ့ကျမ်းမာမှန်နဲ့တွေ့ဆုံနိုင်ပါစေလို့ပဲပြောလိုက်ပါတယ်လူစုလည်းကျမ်းမာပါစေပေါ့ဒါမေတ္တာပြည့်စုံတော့လိုက်ပါအဲ့ဒီနောက်မှာတော့လူလူကောင်းဆောင်ဟာစံပြာကြီးရွာကနေပခုတ်ကူမျိုးကိုပြန်သွားခဲ့ပါတယ်။ပြီးခဲ့တဲ့နှစ် AB တရက်ကစတင်ပြီးအုပ်ချုပ်ရေးတာဝန်ယူခဲ့ရတဲ့ NRD အစိုးရတပ်တန်းဟာမွေးကင်းစကလေးအရွယ်တော်မဟုတ်သေးပေမဲ့အလုပ်လုပ်ရမှာနှောင့်နှေးနေမှာမဟုတ်ကြောင်းကိုပြောကြားခဲ့ပါတယ်။ကျမတို့အစတည်းကဘယ်လုံးမှမှကျမတို့ပြည်သူပြည်သားတွေကငါတို့အားလုံးလုပ်ပေးမယ်လို့မပြောခဲ့ဘူး။ပြည်သူတွေလည်းပါမှလုံ့မြကိစ္စတွေဟာအောင်မြင်မယ်ဆိုတာထပ်တည်းလည်းပြောခဲ့ပါတယ်။အဲ့ဒါကိုတော့သတိစကြာနှလုံးသွင်းပါနော်။သတိစကြာနှလုံးသွင်းပါကျမတို့ရဲ့အစိုးရဟာအခုဆိုလို့ရှိရင်တော့အင်တာမနုငယ်သေးပါတယ်ဆယ်လပဲဖြစ်သေးတယ်ဆယ်လတောင်မပြည့်သေးဘူးပေါ့နော်အားလုံးကြည့်တဲ့အတိုင်းနဲ့ကလေးအမိငယ်ရဲ့ဝင်းထဲမှာဆိုလို့ရှိရင်ကလေးတူက6လနဲ့ဆယ်လချင်းကျင်းရပါတယ်အဲ့ဒီတော့ပြောရမစင်ကျမတို့ရဲ့အစိုးရဟာဘွေးကိစ္စတောင်မဟုတ်သေးဘူးလို့ပြောလို့ရပါတယ်ဒါပေမဲ့လည်းအလုံးလုံးဖို့နေရာမှာတော့ကျမတို့ကနေပြောမတောင်းသေးပါဘူးလို့တော့ကျမပြောပြစေအားလုံးရဲ့ကျေနပ်မှုရအောင်လို့ကျမတို့ကြိုးစားပါမယ်ဒီလူလူလူကလည်းပြောတဲ့နာကိုပြောပါကိုလို့တဲ့နာလည်းလုပ်ပါဒါပေမဲ့လည်းဒီခံသေးတဲ့နေရာမှာလည်းဒီခံမှာဒီမခံသေးတဲ့နေရာမှာတော့ဒီမခံမှာလည်းဒီမခံသေးတဲ့မှာဒီခံလို့ရှိရင်တော့ကြောင့်ဝင်းကြီးရုပ်ကြီးပြင်းလာဦးမယ်အဲ့တော့အားလုံးကနေပြန်တော့ဝင်းကြီးရုပ်ကလည်းသိချင်ပြရတဲ့ပုံရှိဘူးတော့အားသေးတဲ့နေရာမှာတော့တော့အားသေးကြပါလို့ဒီမအနေနဲ့အားလုံးဝိုင်းပြီးတော့ကူညီဖို့အတွက်မေတ္တာရပ်ခံ